ကြွားဝချင်းစိန်နဲ့ပကာသနာဖက်ကရှင်ပြုပွဲကျင်းပသူတွေကိုတားလေးရဲ့ရှင်ပြုပွဲနဲ့ပညာပေးလိုက်တဲ့အိန္ဒြာကျော်စင်အိန္ဒြာကျော်စင်တို့ကတော့သူတို့ရဲ့သားငယ်လေးပြေတီယာကိုရှင်ပြုပေးလိုက်ပြီဖြစ်ပါတယ်။သားမွေးထားတဲ့မင်းသမီးဖြစ်လို့ရှင်ပြုပွဲလုံးမယ်ဆိုတာသိထားပေမဲ့ပြီးခဲ့တဲ့ရက်ကသူမကျင်းပသလိုရှင်ပြုပွဲဖြစ်မယ်တော့မထင်ထားပါဘူး။အိန္ဒြာကျော်စင်တို့ကသားဖြစ်သူကိုဘုံကြီးကျောင်းမှာသင်ငန်းစီးပေးလိုက်ခါတရားနာရေးဆက်ချပြီးသားကိုရင်ဝတ်ပေးတာပါ။ဘာဆိုင်ပွဲမှလည်းမပါသလိုစင်မြင်းကာဘာမှမလဲကြပါဘူးခင်ဗျာဒီလိုရှင်ပြုပွဲကတကယ်တော့ဖျားဟောထားတဲ့ရှင်ပြုပွဲအစ်စ်ပါဒါပေမဲ့နောက်ပိုင်းမှာတော့ကြွားဝချင်းစိတ်များတဲ့သူတွေကတားကိုကိုရင်ဝစ်ဖို့တက်ဘလောက်ငွေတုံးကပွဲကြီးကျင်းပပါတယ်ဆိုတဲ့ဂုဏ်သာမှတ်ကြတာပဲဖြစ်ပါလေအိန္ဒြာကျော်စင်ဆိုလေပွဲကြီးလုံးနိုင်တဲ့ငွေအင်အားရှိပါလေတမင်မလုပ်ခဲ့တာပဲဖြစ်ပါလေနောက်ပိုင်းမှာတော့ရှင်ပြုပွဲအကြီးကြီးမှမလုပ်ရင်မျက်နှာငယ်စရာတစ်ခုလိုတောင်ဖြစ်လာတာပါအိန္ဒြာကျော်စင်တို့ကတော့သူ့သားလေးကိုအေဂျင့်မွန်မြတ်တဲ့ရှင်ပြုပွဲလေးသာလုပ်ပေးခဲ့ပါတယ်ဒီအပေါ်မှာအမြင်လေးကိုပြောပြပေးခဲ့ပါအောင်ခင်ဗျာ